ကျွန်မကဒီနှုတ်ကပတ်တော်ကျမ်းစာပေါ့နော်ဝင်ကဖြစ်တဲ့အခါမှာကျမ်းစာတင်မှုရလာတဲ့အခါမှာကျမဆုတောင်းတယ်ကုရောလို့အလိုတော်ရှိတဲ့စကားတွေဖွင့်ပြပါလို့ပြောတဲ့အခါမှာဘုရားသခင်ကဂျေဇုတော်ချီးမွမ်းခြင်းအကြောင်းပေါ့နော်ကျမတို့အတွက်ပေးထားတာဖြစ်ပါတယ်လို့ အကြောင်းဒီနေ့မှာတဆုံတစ်ခုကောင်းချင်မင်္ဂလာခံစားရမှာဖြစ်ပါတယ်လို့နော်မျှော်လင့်ပါတယ်ကျမရဲ့ဒီနေ့တင်ကြားခြင်းတဲ့ခေါင်းစဉ်ကတော့ဂျေဇုတော်ချီးမွမ်းခြင်းဖြစ်ပါတယ်ဂျေဇုတော်ချီးမွမ်းခြင်းကကျမတို့အသက်တာမှာအလိုအဆုံးအရာဖြစ်တယ်ဒါပေမဲ့တအားမိတတ်တဲ့အရာလည်းဖြစ်ပါတယ်လို့ကျမတို့အသက်တာမှာနေ့စဉ်အသက်တာမှာဖခင်သခင်ရဲ့ဂျေဇုတော်ရည်တွက်မယ်ဆိုရင်မကုန်
ဆုမတောင်းနိုင်လို့ထဲပေါ့နော်ဂျေဇုတော်မချီးမွမ်းနိုင်တဲ့အခါမှာဖယားသခင်ကကျမတို့တအားချစ်တဲ့အခါမှာသူ့ပြန်တတိယအောင်ဟိုတခါတလေခက်ခဲချင်းနေကျမတို့မနစ်တက်တက်ရာတွေကြုံတက်ပါတယ်အဲ့ဒါကဖယားသခင်ကကျမတို့ကိုဒဏ်ခတ်တာခြင်းမဟုတ်ဘဲနဲ့သူနဲ့ပြန်လဲစကားပြောစီခြင်းလို့ဖြစ်ပါတယ်လို့နော်အဲ့ဒါကိုကျမတို့ဒီနေ့မှလေ့လာကြရမှာဖြစ်ပါတယ်ဒီနေ့မှကျမရွေးချယ်ထားတဲ့က
ตะยาคุ้มยอดดอสานละอปัญญะติกะนี่งาปฐมฉะนี้เนี่ยจมเอาจี้ยะอ๋อนัมเบอร์ 1 ထူထားပြီးပြီကျေးဇူးတင်တဲ့အားလုံးအတူတကွဖတ်ကြရအောင်တင်းနစ်တုံမိจิตာအပေါင်းတို့ထာဝရဖရာအားကြွေးကြော်ကြလောထာဝရဖရာဤအမှုတော်ကိုဝမ်းမြောက်စွာဆောင်ရွက်ကြလောဆွေလန်းတခြင်းစုလျက်အထံတော်တို့ဝင်ကြလောထာဝရဖရာသည်ဖရာသခင်ဖြစ်တော်မူသည်ဟုသိမှတ်ကြလောထာဝရဖရာသည်ငါတို့ကိုဖန်ဆင်းတော်မူ၍ ငါတို့ဒီလေထာဝရဖရာဤလိုဖြစ်ကြ၏အထံတော်၌ကျက်စားတော်သူစုလည်းဖြစ်၏ဂျေဇုတော်ကြီးပါဒီဟုဝင်ခန့်လျက်တကားတော်တို့ကိုယ်၎င်းဂုံတော်ကိုချီးမွှမ်းလျက်တတိုင်းတော်ကိုယ်၎င်းဝင်ကြလောဂျေဇုတော်ကိုချီးမွှမ်း၍နာမတော်ကိုကောင်းချီးပီလောအကြောင်းမူကားထာဝရဖရာသည်ကောင်းမြတ်တော်မူ၏ ကယုနာတော်သည်အစဉ်မြဲရှိ၍တစ္ဆာတော်သည်ကာလဆက်ဆက်တည်လေတည်းဖတ်သွားတဲ့နှုတ်ကပတ်တော်အပြင်ရောက်စီတိုင်းပေါ်မှာဘုရားကောင်းချီးပေးပါစေ။ဒီနေ့ဒီကျမတို့ရဲ့အတ္တမှာဘုရားသခင်ရဲ့ဂျေဇုတော်မြောက်များလာစွာတော့ဂျေဇုတော်ကိုရည်တွေ့မယ်နည်းဖြစ်ပါတယ်။ဟာလေလုယာ။တခါတခါကျမတို့အတ္တမှာခက်ခဲတွေကြုံတယ်နော်ဟိုစုံစမ်းနောက်ဆက်ချင်းတွေကြုံလာတဲ့အခါမှာမိခွန်းတွေမိတတ်တယ်။ ကျမဒီနေ့အားပေးခြင်းနဲ့ကျမတို့အတ္တမှာရည်တွေ့မယ်ဆိုရင်ဂျေဇုတော်ရည်တွေ့ဖို့တအားများတာဖြစ်တယ်အခုတလို့ကျမတို့အသင်းတော်မှာပါကြုံရလဲဆိုတော့ခုနဆရာမလည်းပြောပြီးပြီနာရီးတွေအမျိုးမျိုးကြုံရတယ်အဲ့ဒီနာရီးတွေကဘယ်လိုပုံစံမျိုးလဲဆိုတော့မနဲ့မထတော့ဘူးပေါ့နော်ယောဂကြီးကြီးမားမားနဲ့ဟိုစီးယုံကြီးမှတည်တဲ့လူလဲရှိတယ်လို့မပြားမနာပဲနဲ့အိတ်သွားတဲ့လူလဲရှိတာဖြစ်တယ်ကျမတို့
Hallelujah. Hallelujah. ဖယားသခင်ကကျမတို့ကိုအသက်ရှင်ခွင့်ပေးရတယ်ဂျေဇုတော်ချီးမွမ်းဖို့ဖြစ်ပါတယ်တခါတခါခက်ခဲတဲ့ယာရီဝဲကျမတို့ပြောတတ်ကြတယ်ဂျေဇုတော်ရည်တွက်မယ်ဆိုရင်အခုအစွန်းဟိုစေးုံဒီသွားမယ်ဆိုရင်လဲပေါ့နော်ညီမကောင်းတဲ့လူမြောက်များစွာရှိတယ်ကတဲ့မှာအိပ်ပြီးမှကောင်းကောင်းမွန်မွန်ပေါ့နော်ဟိုအပေါ်ပါသွားလို့မရတာမျိုးတွေလည်းရှိတယ်ကျမတို့တက်တာမှာနေ့ရက်စင်တိုင်းမှာဂျေဇုတော်ရည်တ
tene. Tami wo te shen kwen pe lop jesu tene kuro. Tami wo jian ma chen pe lop jesu tene. Pien, jumaro mye si mye nai ra di tama me ten ta jare. Mye ma mye jang li toa ba. Mye si ma mye de lu mye ji shi re. Pien na ma jare lu mye o mye so shi re.
cuma lo sepeni baris takar kabon, no show deh, ayai dah lo biar deh. Kena sahut tua bah sepeni masih deh lumia umia suah sih deh. Cuma lo sepeni sih rapi deh. Hallelujah, Hallelujah. Payat kiri Yesus rojitu mesun ta amia rapi deh. Cuma lo kekeri am biar pala bu, raja mohon. Payat kiri Yesus rojma rojitu tarbu iji deh. Cuma lo lemia nai dah le Yesus rapi deh. Hallelujah. Dinia ma bapio le suro. Salah siaga le. Biar apa sih depan, no cuma tercecer. Mereka tak bangun, tarap paya a cuci jalo, tarap paya amuragu wanyau suah sangyue jalo. Dini mac cuma amurag surat kama, no amurag sangde sia-sia mari be cuma umi yang tercari. Paya amurag surah paya tak kini segan nathong cimpi de, amen. Amurag surat kama, itu ingli tua ma, oh jangan sate ma mahobu. Tuye muda sura cuma ruh sihir niya titi ma payah aduh sekacin pawincin homesel tuacin amuda sounde lusun tejuas wa pawincin sadi abhi amuda nai cuma ruh lawliya dah ma wanyau sura lawcin gu amuda law korabhi de Hallelujah amuda sounde mare wanyau sura sounye cabare biar cuma ruh akangi tung akangi tung udah celaujiya amu no taya akangi tung ma bab jole sura tara payah di Ngaru thora payati payat kian pit domuri hu timat jalore. Biye awam thora payati ngaru gupan sen domuri. Ngaru i sen pit domuri. Ngaru di le thora payai lu pit jai. Atan donai jessaro dusu le pi. Dini maba cuma di yagu pade kama ba kuaya le sura. Thora payati Payatkan, pilih hut ti macalo. Cuma lo siapa luncing ada lo ti macalo lo. Dini aduh tapi yang biola itu dah lo cuma lo bioni me. Tak harap cuma lo mi tak cara pilih. Tawar payaga cuma lo ye payagu pilih sura cuma lo adit tapi ti mabu iji de. Payatkan cuma lo ti larik kama. Payatkan ye lo cuma lo pilih jangu ti larik kama. Adet tamale bahama suyeng siapa lo bu. Hallelujah. Cuma ruh tahu yang jure lupa de, cuma ruh yang asyam pih de sura cuma uti larik kama, cuma ruh yang naga malah bama seipus dia melubu, biar pih pih de yari le one nes dia melubu, mikon le mies dia melubu, cuma ruh pasien thora payaga tahu yang jua pih de Hallelujah, Yesus cuma cinsura, pihere cuma payada kian cuma ruh miasa lupa de. Ketin cimpi re ngaru i asyen surat kama. Cuma ruh i ketin cintu le cuma ruh jizur ruh cimo ya maaf ye de. Cuma meren piodat de. Cuma ruh te tore lu cuma ruh te paisan sire lu cuma ruh te chore lu mian mian soga. Tawra payagu asyen tak kini le lemakan naibu. Cuma ruh edi Yesus payagu mimi kupai ketin sye ni le lekan nai cingu le jizur ruh cimo ambu pi de. Amen. Amen. Mian mian sorang luri ka, ajan ajan ti la apa yang cuma rute bukaun le, cerita apa yang yang jite mui le, dah macam tu asyik utaruk le makan najabu, erah cang di tak kini show payah kaitin cingu, cuma rute lekhan najra guka, lekhan tad dah guka jizur aje muan bobi pide, Hallelujah, anaga adu cuma rute sayi mapurau, tani loga ni cuma rute tua mesuian, tama luan bawa ma, cuma rute sayi bukan siam luarau. Payat kah ini ciri roh cuma jitu tapi ini barai Hallelujah. Jaku aduh anaga aduh payat kah ini tu ye luriu tawin jure payat pide. Amen, amen. Tawin jure omek payat pide. Bahasa ini posya malu. Eri payat aku cuma tawin petua bu pide. Tawin kuasa bu pide. Tawin yongji bu pide. Hallelujah, Hallelujah. Era cang dini mah cuma miamia ciri roh cimu ya. Cuma le bahama meluca bau cuma edet tama cuma tak kuro nahle le kuro duit cuma jizur yang cimuan tak dapat de bahpi le le suro cuma ruh edet tama cuma ruh aneh sumba wagani cuma ruh cila le luri pide aneh cuma bahpi le suro sudaun le kamar le cuma mita suri ro ti sumpi de kuro temi ucilu jizur dene ni esendai ma edet tama kekere ceng le si le dame cuma bah sudaun le suro Kuro, temiu, asatau kau sung cilok Yesus dan, dah me, asatau kau masari cimya umya so asyik, ayen doa suye, sorry ba,
အဝတ်အစားဆိုရင်ကျွန်မတို့မရှိဘူးသူများပြီးတဲ့အဟောင်းတွေပဲဝတ်ရတယ်အဲ့ဒီချိန်မှာပဲလင်ကျွန်မပါဘာဆုတောင်းလဲဆိုတော့ကိုရောလို့တမီးအဝတ်အစားကောင်းတွေဝတ်ခိုင်းလို့ယေရှုတည်းနဲ့တမီးကိုအကောင်းဆုံးအစားတောက်ပေးလို့ယေရှုတည်းနဲ့တမီးကိုကယ်တင်ခြင်းနားလည်စီလို့ယေရှုတည်းနဲ့တမီးကိုအင်းအကောင်းဆုံးနေရာမှာနေခိုင်းလို့ယေရှုတည်းနဲ့ဆိုပြီးမှကျွန်မပြောတတ်တာဖြစ်တယ်အဲ့ဒီချိန်မှာကျွန်မအင်းအကောင်းဆုံးလို့ပြောတဲ့အခါမှာကျွန်မတို့ဆယ်ပြပလက်ထဲမှာနေတာဖြစ်တယ်ပြီးရင်ကျွန်မတို့ရဲ့အင်းကလည်းနန်စော်နေတယ်မြို့မြို့ပေါ့နော်အဲ့ဒီလာတဲ့ဆိုရင်ကျွန်မတို့ကယောက်ျားလေးတွေနဲ့အဲ့ဒဲဒီအိတ်တယ်ယောက်မင်းကလေးအဲ့ဒဲဒီနဲ့ကျွန်မအိတ်တယ်ဒါပေမဲ့အဲ့ဒီချိန်မှာပဲလင်ကျွန်မကကိုရောလို့တမီးတို့အကောင်းဆုံးအိမ်မှာနေရလို့ဂျေဇုတင်တယ်ကျွန်မပြောနေစေဖြစ်တယ်ဟာလေလုယာခတ်သိမ်းတော့ကာလာတော့၌ကျွန်မတို့အချိန်ဤပေါ်မှာဂျေဇုတင်စရာမရှိတဲ့ချိန်မှာပဲလင်ကျွန်မတို့ဂျေဇုတော်ချီးမွမ်းခြင်းဂျေဇုတော်တာ၍ချီးမွမ်းလာတဲ့အခါမှာကျွန်မပြောတဲ့အတိုင်းကျွန်မရဲ့သက်တာမှာဖြစ်လာတာဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်မပြောတော့ဆိုရင်အကောင်းဆုံးအစားတောက်ကျွေးလို့ဂျေဇုတင်တယ်လို့ပြောပေမဲ့ကျမတို့အစားတောက်တွေမကောင်းခဲ့ဘူးအစားတောက်အဟင်းတွေမပြောနဲ့ကျမတို့စံတွေပုံမှန်ဝယ်ဖို့မလွယ်ဘူးအာပထမချိန်တုန်းကဆိုရင်ကျမနဲ့စတန်ကင်မြို့တုန်းကဆိုရင်ကျမတို့ခက်ခဲခဲ့တယ်ဟိုစားဖို့တောက်ဖို့နှက်မှန်စားဖို့တောင်ခက်ခဲတယ်ဒါပေမဲ့ဂျေဇုတော်ဆက်လက်ချီးမွမ်းတဲ့အခါမှာဖယားသခင်ငါတို့ရဲ့အရှင်ဖြစ်တာကျမတိလာတဲ့အခါမှာဖယားသခင်ကကျမတို့အစားတောက်တွေကျမတို့အဝတ်အစားတွေကျမတို့အိမ်တွေဖယားသခင်ကအကောင်းဆုံးပြောင်းလဲပေးလာပြီဖြစ်တယ်ဟာလေလုယာဟာလေလုယာဂျေဇုတို့ချီးမွမ်းစရာတရားတအားများမှချီးမွမ်းတာမျိုးမဟုတ်ဘဲနဲ့ဖယားသခင်ကငါတို့ကိုတီးတဲ့ဖယားဖြစ်တယ်ငါတို့ရဲ့အရှင်ဖြစ်တယ်ကျမတို့လှုပ်လီရာတိုင်းမှာကျမတို့ရဲ့မှုတော်ဆောင်ခြင်းမှာကျမတို့မိသားစုဟိုအလုတ်လုတ်တဲ့အချိန်မှာအဝင်ထားလုတ်တဲ့အခါမှာကျမတို့ဝမ်းမြောက်စွာလှုပ်ခြင်းပေါ်မှာဖယားသခင်အသင့်မပြုတ်ပြီးမိမှကျမတို့ရဲ့အတ္တမှာပြောင်းလဲခြင်းကိုပေးတာဖြစ်တယ်အာမင်ကျမနေမကောင်းတဲ့အချိန်မှာလဲဆုတောင်းတယ်ကိုရောလို့တမိ့ကိုကျမ်းမှာချင်းပေးလို့ယေရှုတင်တယ်အချိန်ကြီးတော့အမျိုးမျိုးဖြစ်တယ်ဒါပေမဲ့ယေရှုတော့ချီးမွမ်းရင်းနဲ့ဖယားသခင်ကပဂရိကျမ်းမှာချင်းပေးလာတာဖြစ်တယ်အာမင်ဟာလေလုယာအဲ့ဒါကြောင့်ဒီနေ့မှာဘာနေရာမှာခက်ခဲကြုံရသလဲตายล้วยเจซูรอฉีมวนบ่ဖြစ်တယ်ฮาเลลูยาจุมารุอทันดอโดตูဝင်ပြီมาบ่เนาะเจซูรอจีมาละจังဝင်ခံมาတဲ့ဝင်ခံခြင်းဆိုတာจุมารุဝင်ခံလာတဲ့အခါမှာဝင်ခံလာတဲ့အတိုင်းဖြစ်လာတာဖြစ်တယ်จุมารุဖြစ်ချင်းလက်ရာပဲဝင်ခံဖို့ဖြစ်တယ်တခါတခါจุมารุမဖြစ်ချင်းလက်ဟာပဲဝင်ခံတတ်တယ်จุมารุရဲ့ဖယားသခင်ယွင်းနှုတ်တဲ့လူတွေသူ့ရဲ့လူတွေဖြစ်လာတဲ့အခါမှာဗောနော်ကျမတို့နှုတ်ကလည်းတကူရှိလာတာဖြစ်တယ်။အဲ့ဒါကြောင့်မိသားစုထဲမှာကျမတို့သားသမီးတွေအတွက်မိသားစုအတွက်ကိုယ်အိမ်အတွက်ကိုယ်ပိုင်ကားအတွက်ကျမတို့ဝိညာဉ်ရေးအတွက်ကျမတို့လူချင်းတဲ့ပုံစံပဲဝင်ခံဖို့အရေးကြီးတယ်။အာမင်။မလူချင်းတဲ့ຢာတွေလစ်လူရှို့လိုက်ပါ၊မိထားလိုက်ပါ။ဖယားသခင်ကကျမတို့ရဲ့လူချင်းတဲ့အတိုင်းတည်ရမိသားစုဝိညာဉ်ရေးအတွက်နော်ဖယားသခင်ကျမတို့အရှင်သခင်ဖြစ်တဲ့ဖယားသခင်ကတင်မလုံနိုင်တဲ့အရာကိုလုတ်ပေးမှာဖြစ်တယ်အာမင်အာမင်မြန်မြန်ဆုတောင်းပါမြန်မြန်အလုံးဝေးပေးပါအဒီကပြောတာထက်မြန်မြန်ကြီးစွတော့ချင်းမွမ်းလာတဲ့အခါမှာတင့်ရဲ့ဘဝကိုပြောင်းလဲသွားမှာဖြစ်တယ်ဟာလေလုယာဟာလေလုယာအယောက်စီတိုင်းပေါ်ဖျားကောင်းကြည့်ပါစေပြီးရင်ကျမအကျန်းစာတစ်ချက်ကြည့်ချင်ပါတယ်တက်တက်ခန်းချင်းကအခန်းငယ်16 18တစ်ချက်လောက်ကြည့်ရအောင်နော်တက်တဲ့အခန်းကြီးကအခန်းငယ်16 18နော်ကျမတို့အတူတကွဖတ်ကြရအောင်တင်းနစ်တော့အစင်မပြက်ဝမ်းမြောက်ခြင်းရှိကြလောမချားမလတ်ဆုတောင်းပတနာပြုကြလောအရာရာ၌ဂျေဇုတော်ကိုချီးမွမ်းကြလောအကြောင်းမူကားတင်တို့သည်ထူတို့ကြင့်ချင်းကယေရှုခရစ်၌ဖယားသခင်အလိုရှိ၏ဖတ်သွားတဲ့နောက်ဘတ်တော်အပြင်ရောက်စီတိုင်းပေါ်ဖျားကောင်းကြည့်ပါစေအစင်မပြက်ဝမ်းမြောက်ခြင်းရှိဖို့ဘုရားသခင်အလိုတော်ဖြစ်တယ်။ဒီနေရာကတစ်တလောနေဩဝါဒစာကဘတူရေးလဲဆိုတော့ရှင်ဘောလူကရေးတာဖြစ်တယ်။သူရေးတဲ့အခါမှာသူကဘယ်မှာနေလဲဆိုလို့ရှိရင်ကျွန်တော်လိလာတဲ့အခါမှာသူကထောင်ထဲမှာနေတာဖြစ်တယ်။ယုံကြည်သူအစ်တေကိုသူကဘာခွန်အားပေးလဲဆိုတော့ယုံကြည်သူအစ်တေတော်၎င်းယုံကြည်ပိသားတော်၎င်းအစင်မပြက်ဝမ်းမြောက်ကြပါလို့ပြောတာဖြစ်တယ်။ဘာဖြစ်လို့သူအဲ့လိုခွန်အားပေးလဲဆိုတော့ယုံကြည်သူဒီအတ္တတာမှာယဉ်ကျေးတဲ့လူတော်မှငေးထွားတတ်တယ်မဝမ်းမြောက်နိုင်လို့
ตัววันเมียบุคงอาปีราพิบาร์เลยดูรู้ยังแต่ตามาชั่วโมงยังแต่ตามาเลยเมียเราวันเมียบุเราไม่รวยบ้าวเมียวเมียวแค่แค่เบียดนาเรศีเลยแต่ไม่ยอมจีตุพิลาเรข้ามาแค่แค่สงเชิงมาเป็นเลยพยายามที่จะชั่วโมงกูวันเมียบุลูศีราพิเดเอเมนยิ่งสุขนักลูรศีเลยขัดติงโนกาลาเราไหนเจสุโรชิมวันบาร์เลยเยซูพยากรจมารกูตู้กูอเมรันเจซูโรชิมวันบุกูลูชินเนตเตเดพยาพิเตกูรอเจซูเตเนตมิโอพันเซนโลเกตินชิมเปโลอัสาตอกองเปโลวิญญาณตาอยู่เมียนเตโลเจซูเตเนมีตาสุเปโลเจซูเตเนอเซมเปียวันเมี่ยวชินชีบุพยาทะคินเยซูพยากรอลูรอชิดาพิเตจมารมีตาสุเตมาเจซูโรชิมวันเสียมชีบาบุโลစိတ်ထဲမှာပြောရဲလို့လဲရှေ့ကောင်းရှိမယ်ဒီနေ့မရေတွက်လို့ဖြစ်တယ်ရေတွက်ရင်များစွာသောကျေးဇူးတော်ချီးမွမ်းဖို့တာ၍တာ၍မိသားစုအသေးသေးကိုလည်းဖခင်ကချီးမြှောက်တာဖြစ်တယ်အာမင်အာမင်အဲ့ဒါကြောင့်ရှင်ပေါလုကအခက်ခဲဆုံးချိန်မှာထောင်ထဲမှာကျေးဇူးတော်မချီးမွမ်းနိုင်မဲ့အချိန်မှာသူ့အချင်းတွေကမပေးပင်မဲ့ကျေးဇူးတော်ချီးမွမ်းဖို့တုံသင်နေတာဖြစ်တယ်ဒီနေ့မှာတက်တလောနဲ့အသင်းတော်ကိုပြောတာမဟုတ်ပဲနဲ့ကျမတို့ယုံကြည်သူတွေကိုမိဘငေးကိုမောင်နှမအားလုံးကိုပြောခြင်းဖြစ်ပါတယ်အချိန်တွေကမကောင်းပြီမဲ့သင်များများချင်းမွမ်းပါဂျေဆုတော်များများချင်းမွမ်းပါပြီးရင်ကျမဟိုအတ္တာနဲ့နည်းနည်းပြောမယ်ဆိုရင်ပေါ့နော်ကျမကဂျေဆုတော်ချင်းမွမ်းချင်းဆိုတာဟိုနှစ်နှစ်သုံးနှစ်ရှိပြီကျမရဲ့ဝင်ငွေတွေလည်းကျမဂျေဆုတော်ချင်းမွမ်းချင်းအနေနဲ့ဆိုပြီးမှကျမဆယ်ဖို့တဖို့ကျမဖယ်တာဖြစ်တယ်ဆိုင်တဲ့ဝဲတဲ့ကျမဖယ်တဲ့အသေးသေးရှိတယ်ကျေးဇူးတော်ချီးမွမ်းခြင်းဆိုတော့နှုတ်အားနဲ့ချီးမွမ်းတာလည်းကောင်းတယ်ဒါပေမဲ့ဖယားသခင်ကျမတို့ရဲ့အကောင်းဆုံးအရင်အမြစ်ဆိုတာတိလာတဲ့အခါမှာသူ့ကျေးဇူးတော်ချီးမွမ်းတဲ့အနေနဲ့ကိုရောတမီးကဖယ်မဲဆိုမှကျမဖယ်ထားတာဖြစ်တယ်ဒီနေ့ဟိုဆယ်ဖို့တဖို့ပြောတဲ့အချိန်မဟုတ်တော့မင်းများမပြောတော့ပါဘူးကျမဟိုကျမရဲ့အထာနဲ့ပေါ့နော်ငါဖို့ဖယ်တာဖြစ်တယ်အဲ့ဒီတဲမှာကျေးဇူးတော်ချီးမွမ်းခြင်းတခုကျွန်မအမေရန်ဖယ်တာဖြစ်တယ်အဲ့ဒါနဲ့ကျွန်မတို့ရဲ့အမှုတော်ဆောင်ဒီအတ္တာမှာကျေးဇူးတော်ချီးမွမ်းဖို့ဘတ်ဒေးလုပ်ဖို့ပြီးရင်ဟိုကျွေးမွေးဖို့ဆိုတာလွယ်တဲ့ကိစ္စတော့မဟုတ်ပါဘူးစားဖို့တောက်ဖို့နဲ့လုံပန်းနေတဲ့အချိန်များတယ်အဲ့ဒါကြောင့်ကျွန်မဝင်ငွေတိုင်းမှာကျမအစဖို့တဖို့ကိုကျေးဇူးတော်ချီးမွမ်းခြင်းစာအိတ်ဝယ်ပြီးမှအဲ့ဒီအပေါ်မှာကျမ Thanksgiving ဆိုပြီးမှကျေးဇူးတော်ချီးမွမ်းဖို့အတွက်လောက်ဒီဖြစ်စီမလောက်ဒီဖြစ်စီကျမခွဲထားတာဖြစ်တယ်ခွဲပြီးမှဘယ်လိုလုပ်တယ်လဲဆိုတော့ဖခင်เจ้าမှာထဲတဲ့အချိန်လဲရှိတယ်ဖခင်เจ้าမှာမထဲနိုင်ရင်ကျမ home set မိသားစုတွေစသည်ဖြင့်ပေါ့နော်ကျမကျွေးမွေးပြီးမှကျမအမှုတော်ဆောင်ဖြစ်ပြီမဲ့ကျမရယူမဲ့လို့ပဲမဟုတ်ဘူးကျမပေးကမ်းမဲ့လို့ဖြစ်တယ်ဆိုပြီးမှကျမဆုံးဖြတ်ချက်ချတယ်ပြီးရင်ကျမတို့အင်မဟုံးဆက်လာတဲ့ဆရာဆရာမတွေဆိုရင်ကျမတို့လှုပ်ဖို့ဆောင်ဖက်တွေဝုံးဆက်လီတာတွေလာတဲ့အခါမှာကျမအဲ့ဒီဂျေဆုတော့ချင်းမွားချင်းအထဲမှာကျမပြီးဖို့အမဲတန်းရှိတာဖြစ်တယ်အာမင်အဲ့လိုမကွဲတဲ့အခါမှာကျမတို့တည်တတ်မရှိဘူးကိုတော့ကိုဂျေဆုတင်တဲ့အနေနဲ့ကိုတော်ကတမီးအတွက်နေ့ရက်စဉ်တိုင်းမှာသုံးလောက်တော့ဥစ္စာအမျိုးမျိုးတွေဖျားပေးတယ်ဖျားအရင်မြစ်ဖြစ်တယ်ဆိုတော့ကျမတိလာတဲ့အခါမှာဖယ်တဲ့အခါမှာလည်းတအားဝမ်းမြောက်တာဖြစ်တယ်အဲ့လိုဖယ်တိုင်းဖယ်တိုင်းမှာဖယားတခင်တာရွေတိုးပွားစီတယ်ဟုံးဆက်မိသားစုကျမရဲ့ဆရာဆရာမတွေကိုကျမပေးဖို့ကြည်လာတဲ့အခါမှာလဲအချိန်မရွေးကောင်းကြည့်ပေးဖို့ရှိတယ်ပေးလာတဲ့အခါမှာလဲတာရွေတာရွေဖယားကတိုးပွားစီတာဖြစ်တယ်အာမင်အာမင်အဲ့ဒါကြောင့်ကျမတို့နှုတ်အားနဲ့နှလုံးသားကနေဂျေဆုတော်ချီးမွမ်းတာလဲကောင်းတယ်ဖယားတခင်ကိုတာရွေပေးကမ်းခြင်းနဲ့လဲကျမတို့ဂျေဆုတော်ချီးမွမ်းဖို့လှုပ်လှုပ်ရပါတယ်ကျမတို့မွေးနေ့မှာဒီဖယားသခင်ကောင်းကြည့်ပေးတဲ့အရာတွေမှာကျမဂျေဆုတော်ချီးမွမ်းနိုင်တာဖြစ်တယ်အခုတလောမှာဂျေဆုတော်ကြောင့်ဖယားသခင်ကကျမတို့မလုံနိုင်တာတွေကျမဘာမှမလုံနိုင်ဘူးဒါပေမဲ့ကိုရောကိုအရန်ဂျေဆုတင်တယ်ကိုရောတမီးမျက်စိဖွင့်ပေးလို့ဂျေဆုတင်တယ်တမီးကိုကောင်းကြည့်ပေးလို့ဂျေဆုတင်တယ်တမီးစပင်ကိုကောင်းကြည့်ပေးလို့တမီးအသားရည်တွေတမီးရဲ့ဝိညာဉ်တွေတမီးရဲ့ဝိညာဉ်ပတ်ကောင်းကြည့်ပေးလို့ဂျေဆုတင်တယ်လို့ကျမအမဲတမ်းဂျေဆုတော်ပဲချီးမွမ်းတယ်ဖယားနဲ့စကားတွေပြောတယ်မထိုက်မတန်ပဲနဲ့ဖရာသခင်ကပေါ့နော်ပြီးခဲ့တဲ့လမှာကျွန်မတို့ဆူတောင်းတာကိုဖရာသခင်နားညောင်းပြီးမှကိုပိုက်ကားတစ်စီးကိုဟိုင်လက်ကားတစ်စီးလက်ဆောင်ပေးတာဖြစ်တယ်ကျွန်မတို့ဝေနေတာမဟုတ်ဘူးကျွန်မတို့လခနဲ့ဆိုရင်ဆ iam တ်တွင်ပြောတယ်လို့ကားဝယ်ဖို့အိမ်ဝယ်ဖို့ဟာတာပဲကျွန်မလုံနိုင်တာမရှိကိုတော့ကိုဂျေဇုတင်တယ်ပဲကျွန်မပြောတယ်အဲ့ဒါနဲ့ဖရာသခင်ကကားပေးလာတဲ့အခါမှာကျွန်မတအားဂျေဇုတင်တယ်
အဲ့ဒါနဲ့ကျမဂျေဆုတော်ချီးမွမ်းခြင်းနဲ့ပိုက်ဆံလက်အလုံးလောက်မရှိဘူးအဲ့ဒါနဲ့ကျမဟိုအမှုတော်ဆောင်တချို့တွေလည်းဟိုအားလုံးခေါ်ခြင်းနဲ့ဒါပေမဲ့အဲ့ဒီချိန်မှာဒိတ်ကိုအရန်ချက်ပြင်းမှဟိုဆရာသမားအဆရာဆရာမတွေလည်းအရန်ပင်ပန်းတဲ့ချိန်ဆိုတော့တချို့ဟိုခေါင်းဆောင်ပိုက်တွေကျမမော်ပြီးမှခေါ်ပြီးမှဂျေဆုတော်ချီးမွမ်းတယ်ပြီးရင်ခေါ်တာနဲ့တက်တက်မပြေကူတော့တမင်လက်ကစ်ပေးခြင်းနဲ့ဆိုပြီးမှကျမဖယောက်ဆုတောင်းတဲ့အခါမှာဖယားတခင်ကလက်ကစ်လည်းပေးနိုင်ရတော့အခွင့်ကိုပေးတယ်ပြန်အဲ့ဒါနဲ့ကျွန်မဩစုတောင်းပေးနေတဲ့အမှုတော်ဆောင်တွေလည်းခြံထားလို့မရဘူးတော့အဲ့ဒီအတွက်ကျွန်မဂျေဆုတော်ချီးမွမ်းခြင်းရစ်ပူဇော်ရမှာဆိုပြီးမှအမှုတော်ဆောင်တွေလည်းဒီမှာကျွန်မတို့ကျွေးနိုင်ရတော့အခွင့်ကိုဘုရားသခင်ကပေးတယ်အမျိုးမျိုးအမျိုးမျိုးကျွန်မကအဲ့လိုမလုပ်မယ်ဆိုရင်ကျွန်မဝင်ဝင်နဲ့မလွယ်ဘူးဒါပေမဲ့ကျွန်မဟိုတုန်းကတည်းကကျွန်မစုထားတဲ့ဆေဖို့တဖို့ပေါ့နော်ဂျေဆုတော်ချီးမွမ်းခြင်းအတွက်တီးတန့်ဆုထားတဲ့အရာကြည့်တဲ့အခါမှာရှိလာတဲ့အခါမှာကျမတာရွေ့တာရွေ့ကြီးစွာတော့ချီးမွမ်းနိုင်တာဖြစ်တယ်အာမင်အာမင်အဲ့ဒါကြောင့်ဘုရားသခင်ကျမအသက်တာမှာအရင်တုန်းကတည်းကတောက်ပြောင်စေတယ်အရင်တုန်းကတည်းကဝိညာဉ်ရမှာတာရွေ့ကောင်းကြည့်ပြီးတယ်ကျမလုံနိုင်တာမဟုတ်သူ့ရဲ့ကြီးစွာတော့ချီးမွမ်းခြင်းအပြင်ရတဲ့အရာဖြစ်တယ်ဟာလေလုယာထိုဘုရားကိုအားရပိုက်ခဏလောက်လက်ခုပ်တည်ချီးမွမ်းကြရအောင်အဲ့ဒါကြောင့်ကျမတို့ရဲ့သက်တာမှာကြီးစွာတော့ချီးမွမ်းခြင်းနှလုံးသားဖယားသခင်နစ်သက်တဲ့အရာဖြစ်တယ်ရှင်ဘောလိုကလည်းကျမတို့ကိုတိုက်သွန်းတာဆိုတာကျမပြောချင်ပါတယ်ဖယားသခင်လှုပ်ဆောင်ပြီးတော့အရာမြတ်အတွက်ဂျေဆုတော်ချီးမွမ်းခြင်းနံပါတ်1နော်လှုပ်ဆောင်အောင်မယ့်အရာတွေလုံနေတဲ့အရာတွေတာရွေ့ရအောင်မယ့်အရာတွေအတွက်ကျမတို့ဂျေဆုတော်ချီးမွမ်းရအောင်မိသားစုအတွက်ဂျေဆုတော်ချီးမွမ်းရအောင်တင့်ရဲ့သားသမီးတွေအတွက်တာရွေ့လိမ်ပါဖို့ဂျေဆုတော်ချီးမွမ်းပါတင့်ဝင်ငွေအတွက်တာရွေ့ဂျေဆုတော်ချီးမွမ်းပါတဲ့ဝိညာဉ်အတွက်တာ၍ဂျေဆုတော်ချီးမွမ်းပါဖယားသခင်ထိုးချစွာကောင်းချီးပေးလာမှာဖြစ်တယ်အရောက်စီတိုင်းပေါ်ဖယားကောင်းချီးပေးပါစေပြီးရင်နံပါတ်2အချက်အနေနဲ့ကျမတို့ဆက်သွားရအောင်တစ်ချက်လောက်ပြပေးလို့ရမလားနံပါတ်2အနေနဲ့ကျမဘာပြောချင်လဲဆိုတော့ဂျေဆုတော်ချီးမွမ်းခြင်းအပြင်တိုးပွားခြင်းဂျေဆုတော်ချီးမွမ်းခြင်းအပြင်ကျမတို့သက်တာမှာဖယားသခင်ကတိုးပွားစေမှာဖြစ်တယ်ဟိုဒီနေရာမှာကျမတို့တစ်ချက်လောက်ကြည့်ရအောင်နော်ယောဟန်ရှင်ယောဟန်ခရစ်ဝင်အခန်းကြီး6အခန်းငယ်9ကနေ7ကျမတို့အတူတကွဖတ်ကြရအောင်နော်ရှင်ယောဟန်ခရစ်ဝင်အခန်းကြီး6အခန်းငယ်9မှ7 9မှ7အားလုံးတွေ့ပြီဆိုရင်အတူတကွငင်းငင်းညာညာနဲ့ဖတ်ကြရအောင်1နှစ်3မူယောမုံငါလုံးနဲ့ငါကလေးနှကောင်ပါတော့သူငယ်တယောက်ရှိပါ၏သို့တော်လည်းဤမြလောက်များစော်သောသူတို့သည်ရှေ့ကြသည်ဖြစ်၍ထူမုံနဲ့ငါနှကောင်တို့ကိုအဘယ်ပြောเสียရှိသနည်းဟုရှောက်ကြ၏ယေရှုကလည်းလူများတို့ကိုလျောင်းစီမင်းတော်မူ၏ထူအရ၌မြစ်ပင်ထူပြောလျက်ရှိသည်ဖြစ်၍အရည်အတွက်အားဖြင့်9000မြားလောက်သောလူတို့သည်လျောင်းကြ၏ယေရှုသည်မုန်းကိုယူ၍ဂျေဇုတော်ကိုချီးမွမ်းပြီးမှတပည့်တော်တို့အားဝင်ကားတော်မူ၍တပည့်တော်တို့သည်လျောင်းသောသူတို့အားဝင်ကားပြန်၏ထိုနည်းသူ9000ချင်းသမျှဝင်ကားကြ၏ဒီလောက်ပဲပေါ့နော်ဒီလောက်ပဲကျမတို့ဖတ်ရအောင်ကျမလိုချင်တဲ့အရာပါလဲဆိုတော့ဂျေဆုတော်ချီးမွမ်းခြင်းနော်ဒီနေရာမှာကျမတို့တိပိတာဖြစ်တယ်မုတ်ငါလုံးနဲ့ငါးနှကောင်အကြောင်းဖြစ်တယ်ဒီအရာကတော့အတက်အဓိပ္ပယ်မြောက်များစွာတော့ကျမတို့ဖွင့်ကြတာဖြစ်တယ်ကျမလိုချင်တဲ့အရာကတော့ပါလဲဆိုတော့ရှင်ဟောခရုအခန်းကြီး6အခန်းငယ်9 7အဖြစ်တယ်ပေါ့နော်ယေရှုဖယားသခင်ကဒီဂျေဆုတော်ချီးမွမ်းခြင်းအပြင်သူလည်းလက်တွေ့လုပ်တဲ့အကြောင်းကျမတို့တွေ့ရတယ်ဒီမှာကျမအဓိကပြောချင်တာပါလဲဆိုတော့ဂျေဆုတော်ကိုချီးမွမ်းပြီးမှဝေစီ၏မုတ်ငါးလုံးနဲ့ငါးနှကောင်အကြောင်းကိုကျမတို့များစွာတွေ့ပိတာယဉ်နေပိတာဖြစ်ပါတယ်ဒီနေရာမှာယေရှုဖခင်ကိုယ်တိုင်တောင်းမှသူ့ရဲ့ခမည်းတော်ဖခင်ကိုဂျေဆုတော်ချီးမွမ်းတယ်ဆိုတာကျမတို့တွေ့နိုင်တယ်ကျမတို့အသက်တာမှာကျမတို့တစ်ခါတစ်ခါကောင်းချီးတွေရတယ်ဒါမဲ့ဂျေဆုတော်ချီးမွမ်းဖို့မိတယ်ဆုတောင်းတုံးကတော့ဒုက္ခရောက်တုံးကတော့ရောက်ပြီမဲ့ဖယားသခင်ကောင်းချီးပေးတယ်ဆိုရင်ဂျေဆုတော်မချီးမွမ်းဘဲနဲ့ဆုတောင်းဖို့တောင်မှကျမတို့ပြင်းတဲ့အချိန်ရှိတယ်ဖယားသခင်ကကျမတို့ရဲ့ဂျေဆုတော်ချီးမွမ်းခြင်းကိုမျှော်လင့်တဲ့ဖယားဖြစ်တယ်အာမင်အာမင်မုတ်ငါးလုံးနဲ့ငါးနှကောင်
လူအများစုသခင်ယေရှုဘုရားကတရားကြီးဟောပြီးမှလူနာကိုပျောက်ကင်းစေတဲ့အချိန်မှာမြောက်များစွာသောလူတွေကယေရှုဘုရားကိုတကြိတ်ကြိတ်လိုက်ချင်တယ်။နေဝင်တော့မယ်ဘယ်သူမှအိမ်မပြန်ဘူး။ဒီလိုပဲလိုက်နေကြတယ်။အဲ့ဒါနဲ့လိုက်ပြီးမှဘိုက်လဲစာရောဘိုက်စာတဲ့အခါမှာသူတို့ရဲ့အဲထဲမှာတယောက်မှအစားတော့ပါတဲ့လူမရှိဘူး။ဒါပေမဲ့ဒီနေရာမှာပေါ့နော်မုတ်ငါးလုံးနဲ့ငါးနှကောင်ပါတဲ့ကလေးတယောက်ရှိတယ်။အဲ့ဒါနဲ့အဲ့ဒါကိုတောင်းပြီးမှပေါ့နော်။ယေရှုဖခင်ထံမှာလာပြီးမှယေရှုဖခင်ကဂျေဇုတော်ချီးမွမ်းတယ်။ကောင်းကင်ကိုမောက်ကြည့်ပြီးမှဂျေဇုတော်ချီးမွမ်းတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်ဒီနေရာမှာကျွန်မဘာပြောချင်လဲဆိုတော့ဂျေဇုတော်မချီးမွမ်းခင်မှာအဲ့ဒီသူငယ်လေးကလည်းသူ့မှာရှိတဲ့အရာကိုပေးတာဖြစ်တယ်။တခါတခါကျွန်မတို့ခက်ခဲတယ်ကျက်သေးတယ်ဆိုပြီးမှကျမတို့အလူငွေလည်းမမှန်မပေးတော့ဘူးဆယ်ဖို့တဖို့ဒီမှာအစာရွေးကျမတို့မှာရှိရရမလောက်ဘူးဆိုမှမပေးဘူးตาရွေးตาရွေးပေးလာတဲ့အခါမှာตาရွေးตาရွေးတိုးပွားမှာဖြစ်တယ်အာမင်တင်လောက်ဖို့တင်သုံးဖို့မလောက်ရင်ပေးကလိုက်ပါဘုရားသခင်ကตาရွေးတိုးပွားစီမှာဖြစ်တယ်ဟာလေလုယာကျေးဇူးတော်တာချီးမွမ်းပါကိုရောကိုရောလက်ထဲမှာအနန္တကိုရောတိုးပွားစီပါဆိုပြီးမှကျမတို့ရဲ့ငွေကြေးတွေကျမလည်းအလိုလုပ်တယ်ကိုရောတမင်းအလိုငွေထဲပြီနော်အလိုငွေထဲပြီနော်ကိုရောထဲတယ်ကျမတတ်မှတ်တဲ့အရာကိုထဲပြီးမှကျမတနည်းအလုံးသုံးစရာမရှိတော့ကိုရောတိတယ်သူ့ကိုပေးကလိုက်တဲ့အခါမှာကိုရောကိုယ်တော်ပဲတာဝန်ယူပါလို့ပြောတဲ့အခါမှာဖရာသခင်ကကျမကိုတာ၍တာ၍ငါးဆအစဲဆမြောက်များဆိုတော့ကောင်းကြီးတွေလက်တွေ့ခံစားစေတာဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒါကြောင့်ကျမတို့ရဲ့တတမှာတိပေတာဖြစ်ပေမဲ့ကျမတို့မိမိတတ်တယ်ဂျေဇုတော်မြတ်မြတ်ချီးမွမ်းပါတင်းရဲ့မျိုးသမီးကိုအားနဲ့ချစ်တယ်ပဲပြောမဲ့အစားအိုးငါမိန်းမဒီလိုဇနီးတွေကျမပိုင်ကျွန်တော်ပိုင်ဆိုင်ရလို့ဂျေဇုတင်တယ်ကျမဒီလိုမျိုးခင်ပွန်းကောင်းပိုင်ဆိုင်ရလို့ဂျေဇုတင်တယ်လို့ပြောလာတဲ့အခါမှာတင်လူချင်းနဲ့စိုင်တဲ့ဘုရားကပြောင်းလဲပေးမှာဖြစ်တယ်ဟာလေလုယာတစ်ချိန်လုံးအားမရတဲ့စကားတွေပြောတဲ့အခါမှာစိတ်ဆိုးပြီးမှတယောက်နဲ့တယောက်မာနတွေပြန်ပြီးမှခေါင်းကြီးတွေမရတော့ဘူးအဲ့ဒါကြောင့်ကျမတို့ညစ်စင်တိုင်းမှာဂျေဇုတော်ချီးမွမ်းခြင်းဆိုတဲ့အခါမှာဖခင်ကိုဂျေဇုတင်တယ်လို့ကျမတို့ရဲ့အနေကဆုံးမှာရှိတဲ့လူတွေကိုလည်းကျမတို့ဂျေဇုတင်ပြီးမှသူတို့ကိုချီးမွမ်းတတ်ဖို့အရေးကြီးတယ်အာမင်အာမင်အဲ့ဒါကြောင့်ဒီနေရာမှာကျမတို့ကောင်းချီးမင်္ဂလာခံစားတဲ့အခါမှာအရင်ဆုံးကျမတို့မတုံးခင်မှာဖခင်ကိုဂျေဇုတော်ချီးမွမ်းမယ်ကိုရောဒီငွေကြေးကိုတိုးပွားစေပါကိုရောလက်တော်ထဲမှာအနံပါတယ်ဆိုတဲ့အခါမှာတာရွိတ်တိုးပွားစေမယ်ဟာလေလုယာတဲ့ရဲ့ဝင်ငွေထက်မြောက်များစွာဘုရားရှင်ကသုံးငွေကိုမြောက်များစွာတိုးပွားစေနိုင်တဲ့ဘုရားဖြစ်တယ်။လူအနေနဲ့တော့မလွယ်ပါဘူး။ကျမတဲ့နီးရအရင်တော့ကတော့ကျမစည်ရင်မှတ်တာအယံဝါသနာပါတယ်။ကျမဝင်ငွေတွေစည်ရင်မှတ်တယ်ထွက်ငွေတွေစည်ရင်မှတ်တယ်။အဲ့ဒါနဲ့ဘာဖြစ်လို့လဲဆိုတော့ကျမကဂျေဇုတော်ချီးမွမ်းတတ်ဖို့ဆိုပြီးမှကျမမှတ်တယ်နောက်ပိုင်းတော့တိတ်မမှတ်နိုင်တော့ဘူး။ဘာဖြစ်လို့လဲဆိုတော့ဂျေဇုတော်ကတအားများနေတာဖြစ်တယ်။ကိုယ့်ရဲ့ဝင်ငွေတွေမတက်ဆိုင်ပဲနဲ့ထွက်ငွေရတာရွေ့တာရွေ့များတယ်။ဘာကြောင့်လဲဆိုတော့ကိုတော့ကိုအနန္တဲ့အခါမှာကိုတော့လက်မြောက်ပြီးမှကိုတော့ပဲလှုပ်ပါကိုတော့ပဲတမီးအရာခသိမ့်ဖြစ်တယ်ဆိုပြီးမှဖယားသခင်ကိုအနန္တဲ့အခါမှာဒီနေ့ထိတိုင်အောင်မကုံနိုင်တဲ့ကောင်းကြီးတွေဖယားကကျမတို့မိသားစုပေးတာဖြစ်တယ်အာမင်အာမင်တင်ရဲ့မိသားစုမှာလဲဂျေဇုတော်စပြီးမှရည်တွက်ကြရအောင်ဂျေဇုတော်ရစ်ချင်းမွန်းချင်းရစ်ကိုကျမတို့ပူဇော်ရအောင်ကျမကိုဆရာမကိုမပြောလို့ကျမတို့မိသားစုမှာလည်းဂျေဇုတော်ချီးမွမ်းပါတယ်လို့ပြောတဲ့လူလည်းရှိမှာပါ။ဒါပေမဲ့ဒီအရာကိုတစုံတယောက်အတွက်လည်းကောင်းချီးဖြစ်ဖို့ဖြစ်လိမ့်မယ်လို့ကျမမျှော်လင့်တယ်။ကျမတို့များစွာသောလူတွေကစုတောင်းတဲ့အချိန်မှာတော့တောင်းတယ်။ဒါပေမဲ့ရပြီးတဲ့အခါမှာပြန်လဲဂျေဇုတင်တာကျမတို့မလုပ်တတ်ဘူး။ပြီးရင်တယောက်နဲ့တယောက်တောင်းမှကျမတို့ခက်ခဲတဲ့အချိန်မှာအကူငေးတောင်းပြီးမဲ့ဂျေဇုတင်တယ်ဆိုတာပြောဖို့မိမိတတ်တာဖြစ်တယ်။လူတွေတောင်းမှဂျေဇုတင်တယ်ဆိုတာကြိုက်တာဖြစ်တယ်။တက္စီတမားရင်ဆိုရင်ဂျေဇုတင်တယ်ပြောရင်အရန်ဂျေဇုသူတို့လည်းအရန်နစ်တက်တယ်အဲ့ဒါကြောင့်ကျမတို့တသိန်းဒီစီမှာတော့ကျမတို့ဂျေဇုတင်တယ်ဆိုတာပြောဖို့လွယ်တယ်နော်ဒါပေမဲ့ကျမတို့မိသားစုအချင်းချင်းတည်းမှာဂျေဇုတင်တယ်ဆိုတာတိတ်မပြောချင်ဘူးကျမတို့ဖယားတခင်ဂျေဇုတင်တယ်လို့မိသားစုအထဲမှာလည်းဂျေဇုတင်တာကိုပြောဖို့အရေးကြီးတာဖြစ်တယ်အာမင်အာမင်ဩကျမတို့ negative တွေပြောတာတဲ့ဂျေဇုတင်လိုက်တာ
Tamin chip below Jesu den lighter. I wish shop below Jesu den lighter. Dilumi body pies I love Jesu dinner. Dilumu tatami ling my deluri pies I yellow Jesu dinner. Look, your red hama. Tomorrow yet that tami dasu dema. Payata can't die with county be my pity. Hallelujah. Be in Juma, oh, Ubermada hoop beach and a pity. Payata kia, tomorrow we at Jesu den. That didn't alone doubt yan tied up pity. Juma a pia Ubermada hoop your chinne. ตะนี่ตรงอ่ะบ่เนาะอะยินตรงอ่ะโหตะนี่เฉิงมาบ่เนาะตะทีตะหยอกชื่อเด้อะดิตะทีอ่ะตะอาฉั่นตาได้คามาตู้เอ็งบี้มาโหหมုတ်จ่อเด้อะเมียวตะมี้ตะหยอกชื่อเด้อะอะน่ะเนี่ยไอ้หมုတ်จ่อเด้อหลูอ่ะบ่เนาะหมုတ်จ่อเด้อโหอะเมียวตะมี้ก็ตัวဝင်ๆลงลောက်ๆลงๆลောက်ๆไม่ชื่ออะน่ะไอ้ดิไอ้ดิอันดิวบ่เนาะตัวตะนาลง 2เส้นไหนมาตรงบ่อคู่ขึ้นมาสู่งาถองลောက်ขึ้นมาบ่ตัวย่าตาถองลောက်ไปแต่ไม่ลောက်บ่เอ้อน่ะเนี่ยตัวอเมนปี้เด้ปี้เด้ตัวบี้มาแล้วท้าปี้เด้ท้าปี้เด้เอ้อน่ะเนี่ยตะนี่จ้ะတော့ตัวอ่ะไอ้ดิตะหยอกก็แล้วดิไดไปอยู่ๆปี้มาบ่เนาะเปยอันนี่ลาแล้วสู่ราแล้วไม่จี้เอ้อน่ะเนี่ยตะนี่จ้ะတော့ตะทีก็บ่ลุเลยสู่တော့อ๋อดิอันดิเนี่ยเม็ดหนาวแล้วเมียนฉินมาเด้เบลูปုံซาမျိုးแล้วดิลောက်ก้องจิป
ုနေတယ်ဆိုပြီးမှသူ့မျက်နှာကြည့်ချင်ပါတယ်ဆိုပြီးမှတနေ့ကျတော့သူ့အိမ်ပေါ်ကနေသူကဂဲလုံးပလုံးလေးလဲပေါ့နော်သူကချပေးတာဖြစ်တယ်ချတဲ့အခါမှာသူ့ရဲ့ခေါင်းပေါ်မှာကြပြီးမှနည်းနည်းနာကျင်မှုခံစားတယ်အဲ့လိုခံစားတဲ့အခါမှာအဲ့ဒီအန်တရားပါပြောလဲဆိုတော့နာလိုက်တာနာလိုက်တာဘယ်သူလဲသူ့လောက်တဲ့လူဘယ်သူလဲဆိုတော့ကောင်းကြည့်ရတော့တော့ယိုယိုပြီးမှအဲ့ဒီနာတဲ့အခါကျတော့သူကပါပြောလဲဆိုတော့ရန်တုံလောက်တယ်တဲ့အဲ့ဒီတတိယဘာဖြစ်လို့သူ့နောက်ရှက်တာလဲသူ့နာအောင်လောက်တာလဲဆိုမှလို့ပြောတယ်အဲ့ဒီတတိယကဘာပြောလဲဆိုတော့မျက်နာကိုတဲ့မြင်ချင်လောက်ဖြစ်တယ်တဲ့နီးရစင်တိုင်းမှာသူ့အခုခင်နဲ့ဆိုရင်9,000လောက်ပေါ့နော်သူပေးတဲ့အရာကိုဂျေဇုမတင်မဲနဲ့ပေါ့နော်ဒီတခါကျမှဟိုသူမျက်နှာကြည့်ချင်းလောက်ဖြစ်တယ်ဆိုပြီးမှတတိကပြောတာဖြစ်တယ်အဲ့ဒီနင်းရနောက်ပိုက်ကိုတတိကလည်းသူ့မပေးတော့ဘဲနဲ့သူဩဒီလိုလားဆိုပြီးမှရန်တုံလောက်တဲ့သူလားသူပေးထားတဲ့ဂျေဇုဂျေဇုဒီမတင်ဘဲနဲ့ပေါ့နော်ရန်တုံလောက်တလားဆိုပြီးမှကျမတို့ပုံပြအနေနဲ့ကျမတို့ကြားဖို့တာဖြစ်တယ်ကျမတို့ရဲ့တတာမှာလည်းတခါတလေအဲ့လိုဖြစ်တယ်ဖယားသခင်ကောင်းကြီးမင်္ဂလာမြောက်များစွာရှိတယ်ကျမတို့ကအပေါ်ကိုဂျေဇုတင်မဲ့အစားကိုတော်ဂျေဇုတင်တယ်ပြောမဲ့အစားนี่မကောင်းတာတစ်ချက်လောက်ရှိတယ်။นี่ကောင်းတာအများကြီးเนาะတစ်ချက်လောက်ကောင်းကြိုက်တာနဲ့ဘုရားသခင်ကလည်းนี่မကောင်းတဲ့အရာတွေလည်းပြေးတယ်အစင်မပြေမှုတွေလည်းပြေးတယ်ဆိုပြီးမှခြေဆုတော့အပေါင်းကိုကျွန်တော်မိယော့ပြီးမှမကျင်တဲ့ချက်စကားတွေမိုက်မိုက်ရိုက်ရိုက်နဲ့ကျွန်တော်ထွက်တတ်တာဖြစ်တယ်။ဒီတတိကဘုရားသခင်ပုံဆောင်တယ်ဒီအန်ဒီကကျွန်တော်ယုံကြည်သူတွေပုံဆောင်တာဖြစ်တယ်။အဲ့ဒါကြောင့်ကျွန်တော်ယုံကြည်သူအသက်တာမှာဖယားတခင်ကကျမတို့မျက်နာကိုမြင်ချင်းတယ်သူ့ရဲ့သားသမီးတွေအတန်ကြားချင်တဲ့အခါမှာတခါတခါတော့ခေါင်းကြိုက်တာလေးတွေဒုက္ခလေးတွေကြုံတတ်ပါတယ်အဲ့ဒါကဖယားတခင်ကအတန်ရိုက်တာမဟုတ်ဘူးကျမတို့ကိုချစ်လွန်းလို့ကျမတို့အတန်ကိုကြားချင်လို့အတန်မကြားတာကြားပြီးအချိန်မပေးတာကြားပြီးအလုပ်တွေများပြီးမှဖယားတခင်နဲ့အချိန်မယူလာတဲ့အခါမှာအလုပ်လေးမှာပြဿနာလေးတွေစိတ်ပြတ်အောင်အမျိုးမျိုးတွေပေါ့နော်ဖယားသခင်ကကြုံစီတာဖြစ်တယ်သူခွင့်ပြုတ်တာလည်းရှိတယ်အဲ့ဒါကြောင့်ဖယားသခင်ကကျမတို့ရဲ့အတန်ကိုကြားချင်တယ်နီးရစင်တိုင်းမှာဂျေဇုတင်တဲ့ကိုတော်လို့ဖယားကကြားချင်တယ်ပြီးရင်နောက်တချက်ပေါ့နော်ကျမတို့ဟိုရိုင်းရင်လည်းခွင့်လွတ်ပေါ့နော်ကျမတို့အပေါ်ပါသွားနိုင်တာလည်းဂျေဇုတော်ဖြစ်တယ်အခုစီးနဲ့ကြောက်ကတ်တွေသွားကြည့်ပါလားမိန်းမယောက်ျားမရှိဘူးအော်စီးပိုက်နဲ့တသက်လုံးနေရမယ်လို့ရှိတယ်ကျမအမျိုးသမီးစေးုံမှာစေးုံတက်တဲ့အခါမှာဆီယာမကြီးတယောက်တောင်မှတသက်လုံးเนาะသူကအုပ်ကြီးဆီယာမဖြစ်တယ်ဆီယာမကြီးဖြစ်ပေမဲ့သူ့ရဲ့တက်တာမှာတသက်လုံးဒီစီးပိုက်နဲ့နေရမယ်လို့လည်းရှိတယ်အဲ့ဒါကြောင့်ဩဘာများကြီးစုတင်ရမလဲလို့မပြောနဲ့တင်အပေါ်ပါသွားနိုင်တာတင်လီလေနိုင်တာရိုင်းရိုင်းပြောမယ်ဆိုရင်ပေါ့နော်ကျမတို့ရဲ့အရာခတ်တင်ကဂျေဇုတော်ပြည့်ဖြစ်တယ်ဟာလေလုယာဟာလေလုယာဖယားကိုဂျေဇုတင်ရအောင်တင်လန်းတော့နိုင်တာမြောက်များစတော်တွေလည်းချစ်ထောက်မရှိဘူးတင်ဖရာသခင်ကိုချီးမွမ်းဖို့လက်မမြောက်ချင်ဘူးလားလက်မရှိတဲ့လူမြောက်များစွာရှိတယ်တင်ကိုဖရာကစုံစုံလည်းနည်းနည်းဖန်ဆင်းတာဟာလေလုယာတချို့မြောက်များစတော်တွေအောက်ဆီဂျင်နဲ့ဆေးရုံမှာနေတယ်တင်ဝယ်ဆရာမလို့ဘူးအောက်ဆီဂျင်နေဖရာကပေးတယ်ဟာလေလုယာ
ဟာလေလုယာငါဆင်းရဲလိုက်တာသူများလို့ငါအဝတ်စားကောင်းတွေမဝတ်နိုင်ဘူးဖယားသခင်ကအတင့်ကိုငွေကြီးနဲ့မပေးပြိမဲ့ကျမ်းမာချင်းပိုင်းမှာတင့်ကိုကျမ်းသာချင်းကိုပေးတာဖြစ်တယ်ဟာလေလုယာပိုက်ဆံမြောက်များစွာရှိပြိမဲ့တင်မကျမ်းမာဈေးရုံမှာပဲကုန်မယ်တင်မွေးကကောင်းကောင်းမဝယ်နိုင်ပြိမဲ့တင်အိတ်ပျော်ရတဲ့အခွင့်ငါဘာမှနဲ့နိုင်လို့မရဘူးအဲ့ဒါကြောင့်ကျမတို့ဂျေဆုတော်ရေတွက်တက်ကြရအောင်အရင်တုန်းကကျမယွာမှာတရားဟောတယ်အဲ့ဒါနဲ့ကျမတို့ယွာဘက်ကလူတွေကတအားကိုဟိုကိုဝင်ရှိရင်လဲသူတို့ကဟိုအလုပ်တွေလုပ်ရတယ်အလေးပင်နေမရတယ်အဲ့ဒါနဲ့အလုံးမှာကျမရဲ့ဝမ်ဆမီအသားစုတယောက်လက်ဖက်ရည်ဆိုင်ရှိတယ်ပေါ့နော်အာသူမင်းမနှခါလောက်ကိုဝင်ပြက်ကြတယ်အဲ့ဒါနဲ့ तू ကအဲ့ဒီခွက်တွေตั้วท้าไล่ติ้งไล่ไอ้หลูหลุดได้คามาตูกูဝင်ပြက်ကြတာဗောกูဝင်อะလဲဟိုဘာလဲအရင်ကလည်းမခိုင်လို့လည်းဖြစ်มาဗောအဲ့ဒီအเจ้าကိုကျွန်မပြောတဲ့အခါမှာကျွန်မတို့ယွာလူတွေကအလေးပင်နေမရဲဟိုအလုတ်ချမ်းနေလုတ်တယ်အဲ့လိုမျိုးပြောတဲ့အခါသူတို့အားချင်းဆိုတော့ချီးမွမ်းတာဖြစ်တယ်ဖယားသခင်ကကျွန်မတို့အတ္တအသေးသေးမှာကြီးဆိုတော့ချီးမွမ်းဖို့ထားပေးတာဖြစ်တယ်ကျမ်းရင်လည်းကျမ်းတယ်လို့ဖယားသခင်ကကောင်းကြည့်ပေးတယ်ဒီမြုပ်ထဲကကလေးတွေဆိုရင်ဖို့ဖို့မောက်တာတော့မှနေမကောင်းဘူးကျမတို့ယူအင်္ဂလိပ်နယ်မြေလူတွေများအိုးဘောင်းမီလည်းမရှိဘူးဆောင်းလည်းမရှိဘူးဒါပေမဲ့ဒီကလေးတွေအရန်ကျမ်းမာရတော့အခွင့်ဘုရားကပေးတာဖြစ်တယ်ဟာလေလုယာဟာလေလုယာဘုရားတခင်ကနေ့အစဉ်တိုင်းမှာတင်းကိုလုံလုံလောက်လောက်ပိုက်ဆံမပေးပင်မဲ့တာ၍ကျမ်းမာခြင်းပိုက်မှာကောင်းကြည့်ပေးတယ်အိပ်ပျော်ခြင်းပိုက်မှာကောင်းကြည့်ပေးတယ်အစားတောက်ပိုက်မြတ်မြတ်ကောင်းကောင်းမစားနိုင်ပြီမဲ့တင်စားသည်မြတ်မိန်တာကကြီးစွာတော်ဖြစ်တယ်အာမင်ထိုဖယားကိုအာရပါရလက်ခုပ်တည်ချီးမွမ်းရအောင်ဟာလေလုယာအခုခင်မအမေရိကမှာလည်းဒီလမှာပေါ့နော် Thanksgiving Day ဆိုတည်တဲ့လှုပ်တာဖြစ်တယ်ကျမရဲ့တာမှာလည်းဒီအရာကိုဖယားကနိုးစော်တယ်ကျမဆုတောင်းတယ်ကိုတော်လို့သမီးကဟို notes တွေလည်းများစွာရှိတယ်ဒါပေမဲ့ကိုတော်ပြောစီလို့တဲ့စကားပဲပြောမယ်ဆိုမနစ်ထတဲ့ခါကျတော့ကြီးစွာတော်ချီးမွမ်းတတ်ဖို့ကျမတို့မိတတ်ကြတယ်အဲ့တော့ပြောပါလို့ပြောတဲ့အခါမှာကျမပြောနေခြင်းဖြစ်တယ်။တချို့တွေနေမကောင်းလို့ဆိုပြီးမှဟိုငေးတွားကြတယ်။နေမကောင်းပြီမဲ့ဖယားသခင်ကိုအဲ့ဒီနေမကောင်းတဲ့အချိန်မှာကျမတို့တာ၍ဖယားစကားပြောတာတွေကိုကြားရတာဂျေဆုတော်ပဲဖြစ်တယ်။ဟာလေလုယာ။အရာရာမှာကျမတို့ဂျေဆုတော်တာ၍တာ၍ချီးမွမ်းဖို့ရန်ဖယားသခင်ကကောင်းချီးပေးပါစေ။ခုနကျမတို့ကျမ်းစာထဲမှာဟိုမုတ်ငါးလုံးနဲ့ငါးနှကောင်အကြောင်းကျမတို့ကြည့်တဲ့အခါမှာဂျေဆုတော်ချီးမွမ်းပြီးမှဝေတဲ့အခါမှာตายွေတို့ပေါ်တကယ်တော့ကျမတို့တတမှာလဲကိုတော့ဂျေဇုတည်းနော် negative တွေမဲ့မစင်းစားပဲနဲ့ဒီအလုတ်ရလို့ဂျေဇုတည်းနဲ့ဒီမိသားစုကိုပိုင်ဆိုင်ရလို့ဂျေဇုတည်းနဲ့လုပ်ငန်းမှာလှုပ်ဖို့ဆောင်ပေးဒီကောင်းကြည့်ပြီးလို့ဂျေဇုတည်းနဲ့ဆက်ဆက်ပြပြောတာကျမအယံခွန်အားရတယ်ကျမတို့ Facebook တွေတင်တဲ့အခါမှာ like ပြီးမဲ့လို့ရှိတာလဲဂျေဇုတော်ပဲချစ်တဲ့လို့ရှိလို့ဖြစ်တယ်ကျမတို့ကိုဂယုအစိုက်လို့ comment တွေပေးတာဖြစ်တယ်မပြေးတာထက်တော့ပို့ပြီးမှဝမ်းသာကြတယ်လေဟုတ်တယ်နော်အဲ့ဒါအကြောင်းကျမတို့ဖုန်းဆက်မဲ့လူရှိလို့ဂျေဆုတည်းနဲ့တချို့နိုင်ငံမှာကျမတို့ကြားဖို့တယ်ဖုန်းဆက်မဲ့လူမရှိတဲ့လူမြောက်များစွာရှိတယ်လူအုံယုံမှာမြောက်များစွာရှိတယ်ကျမတို့ကိုထမင်းခိုးပေးမဲ့လူနဲ့ချက်ပေးမဲ့လူနဲ့ပိုက်ဆံပို့မဲ့လူနဲ့ရှိတာတော့မှဂျေဆုတော်မချီးမွမ်းနိုင်သေးဘူးဒီနေ့မှာตาย၍ဂျေဆုတော်ချီးမွမ်းဖို့အယောက်စီတိုင်းပေါ်မှာဘုရားကောင်းချီးပေးပါစေမောင်ငါလုံးနဲ့ငါးနှကောင်မှလည်းဂျေဆုတော်ဖခင်ကယေရှုကဂျေဆုတော်ချီးမွမ်းတဲ့အခါမှာဆယ့်နှစ်တောင်းတောင်ပို့ပြီးမှမြောက်များစွာဝတ်လင်စွာစားတကယ်တော့တာ၍တာ၍ချီးမွမ်းတဲ့အခါမှာတင်ကောင်းကြည့်ရပြီးမှတင့်အတွက်ပဲမဟုတ်ဘူးတင့်ရဲ့မိသားစုတင့်ရဲ့တငယ်ချင်းတင့်ရဲ့ဆွေမျိုးသားချင်းများမယုံကြည်သူများတောင်မှတင်ကောင်းကြည့်ပေးနိုင်ဖို့ရန်အတွက်ဖခင်တခင်ကကောင်းကြည့်ပေးမှဖြစ်တယ်ဆိုတာကျွန်မပြောချင်တယ်အယောက်စီတိုင်းပေါ်ဖျားကောင်းကြည့်ပါစေ။နံပါတ်3အချက်နံပါတ်3နဲ့နောက်ဆုံးအချက်အနေနဲ့ကျွန်မဘာပြောချင်လဲဆိုတော့ဂျေဇုတော်ချီးမွမ်းခြင်းအားဖြင့်ဘုရားသခင်ရဲ့ဘုန်းတော်ထင်ရှားစေခြင်းကျွန်မတို့အတူတကွဖတ်ရအောင်နံပါတ်3တင်းနစ်3ဂျေဇုတော်ချီးမွမ်းခြင်းအားဖြင့်ဘုရားသခင်ဘုန်းတော်ထင်ရှားစေခြင်းကျွန်မတို့တိပိတာဖြစ်ပြီမယ်50ခုမြောက်သောစာလံအခန်းငယ်23အတူတူကဖတ်ကြရအောင်တင်းနစ်3ဂျေဇုတော်ကိုချီးမွမ်းခြင်းငါ၏ဘုန်းကိုထင်ရှားစေတော်သူဖြစ်၏မိမိသွားသောလမ်းကိုစင်ချင်တော်သူအားလည်းကဲတင်တော်မူခြင်းဂျေဇုကိုငါပြုမိဘုရားသခင်မိန်တော်မူ၏ဒီနေရာမှာကျမတို့ကြားပြီးသားလည်းဖြစ်တယ်တည်ပြီးသားလည်းဖြစ်တယ်
ကျေးဇူးချီးမွမ်းခြင်းအပြင်ကျွန်တော်တို့ဖရာသခင်ဘုန်းတော်ထင်ရှားစေနိုင်တာဖြစ်တယ်အမှုတော်မြတ်မြတ်မဆောင်နိုင်ဘူးမပြောနဲ့တင်ကျေးဇူးတော်ချီးမွမ်းခြင်းအပြင်ဖရာရဲ့အမှုတော်ထဲမှာဘုန်းတော်ထင်ရှားစေမဲ့သူဖြစ်ဖို့ဖရာသခင်တင်ကိုကောင်းချီးပေးမှာဖြစ်ပါတယ်လို့ဒီနေရာမှာကျွန်တော်တို့မဖတ်တော်ဘူးကျွန်မရှင်လုကာ7:17နဲ့17နဲ့18ကြားထဲမှာရှိတယ်ပေါ့နော်နိုနာ10ယောက်အကြောင်းကျမတို့တည်ပြီးသားဖြစ်တယ်ယေရုရှလင်အမြုပ်အနေပေါ့နော်ရှင်မာရိပြီးဂါလိလဲဆက်ကြမှာနူနာ10ယောက်ရှိတယ်အဲ့ဒါနဲ့သူတို့သခင်ယေရှုစီလာတဲ့အခါမှာသူတို့တန့်ရှင်းခြင်းတို့ရောက်ခြင်းနဲ့လာတဲ့အခါမှာအဲ့ဒါနဲ့ယေရှုဖခင်ကဘာပြောလဲဆိုတော့ယစ်ပရောဟိတ်ထံမှာသွားပါဆိုမှသူ့ခိုင်းတယ်တခါတခါဖခင်သခင်ကျမတို့ကိုခိုင်းတဲ့အရာလည်းရှိတယ်ဖယားတခင်ရဲ့ကောင်းကြည့်ခံစားဖို့ရန်ခိုင်းတဲ့အရာလည်းဖြစ်တယ်။အဲ့ဒီရစ်ပူရောချင်းနဲ့ပတ်သက်ပြီးမှပူဇော်ချင်းနဲ့ပတ်သက်ပြီးမှဘာဒွန်တွဲတယ်လဲဆိုတော့နာခံချင်းလဲဒွန်တွဲတာဖြစ်တယ်။ဖယားတခင်ကျမတို့လှုပ်စီတဲ့အရာတွေစိတ်ထဲမှာနိုးစော်တဲ့အရာတွေရှိရင်လဲကျမတို့လှုပ်တဲ့အခါမှာကောင်းကြည့်တွေလက်မြင်တွေ့နိုင်တာဖြစ်တယ်။ဒီနေရာမှာယေရှုရဲ့စကားကိုအဲ့ဒီနိုနာဆယ်ယောက်ကနားထောင်တဲ့အခါမှာရစ်ပရောဟိတ်ထံမှာသွားတဲ့အခါဒီအခုခေတ်မှာဆိုရင်မျက်မှောက်တော်ထဲသွားတဲ့အခါမှာပေါ့နော်။သူတို့တန်ရှင်ချင်းတို့ရောက်ကြတာကိုကျမတို့တွေ့ရတယ်။ဆယ်ယောက်စလုံးတန်ရှင်ချင်းတို့ရောက်တယ်။ဖယားသခင်လှုပ်တဲ့လှုပ်ခိုက်တဲ့အတိုင်းလှုပ်တဲ့အခါမှာကျမ်းမာချင်းရတာဖြစ်တယ်။ဖယားသခင်ကသူကျမ်းမာတာပဲဂျေဇုတင်တယ်။အဲ့ဒါပဲမဟုတ်ဘူး။သူစိတ်ဝင်စားတာဗာလဲဆိုတော့သူကျမ်းမာချင်းတန်ရှင်ချင်းရတဲ့အရာကိုဗတူရီကဂျေဇုတင်တယ်လဲဆိုတာဖယားသခင်ကယေရှုဖယားကစိတ်ဝင်စားတာဖြစ်တယ်။အဲ့ဒီနေရာမှာကျမ်းစာမှာဗာပြောတယ်ဆိုတော့ရှမာရိလူတပါအမျိုးသားတယောက်ပဲဂျေဇုတင်နေလို့ပြောတဲ့အခါမှာကြံတဲ့ကိုယောက်ကတော့ယူရလူမျိုးဖြစ်ဖို့များတာဖြစ်တယ်။အဲ့ဒါအကြောင်းအော်တပါအမျိုးသားအော်လူတွေတိတ်အတိမပြုတ်တဲ့တယောက်ကရှမာရိလူကဂျေဇုတင်တဲ့အရာကိုဖယားတခင်နှစ်သက်ပြီးမှကိုယောက်ကောပဲမာလဲလို့ပြောတာဖြစ်တယ်။ဒီနေ့မှာဂျေဇုတင်ချင်းကဖယားတခင်နှစ်သက်တယ်။သူ့ရဲ့ဘုန်းတော်ထင်ရှားဖို့လည်းဖြစ်တယ်။ဒါပေမဲ့ဖယားကဘာကိုစိတ်ဝင်စားလဲ။ကျေးဇူးတော်ချီးမွမ်းခြင်းမလုပ်တဲ့လူ6ယောက်သူကစိတ်ဝင်စားတယ်။ငါပြုတ်ခိုက်တာ10ယောက်လေ6ယောက်ကောပဲမှာလေ။ဒီနေ့မှာဒုရူရဲ့တတမှာကျေးဇူးတော်ချီးမွမ်းတတ်တဲ့လူမြောက်များစွာထဲမှာတယောက်လောက်ကျေးဇူးတော်မချီးမွမ်းရင်ယေရှုဖခင်ကအတင်းကိုဂရုစိုက်တာဖြစ်တယ်။အာမင်။တင်းကိုစိတ်ဝင်စားတာဖြစ်တယ်။တင်းကိုတာ၍တာ၍ကောင်းချီးပေးချင်တာဖြစ်တယ်။အဲ့ဒါကြောင့်ကျမတို့ရဲ့တတမှာပေါ့နော်။ကျေးဇူးတော်ချီးမွမ်းခြင်းကျေးတော်အတာနဲ့ဒီမှာအခိုင်ငယ်16လူကာ7:16အခိုင်ငယ်16မှာပါလဲဆိုတော့အဲ့ဒီတယောက်ကရှမာရိလူကဂျေဇုတော်ချီးမွမ်းခြင်းဂျေသောအတန်နဲ့ကိုတော်ဂျေဇုတင်လိုက်တာဆိုပြီးမှတွားတာဖြစ်တယ်ဂျေသောအတန်နဲ့ကျမတို့ရဲ့တတမှာဂျေသောအတန်နဲ့ဆိုတဲ့အခါမှာစိတ်နှလုံးအကျွေးမဲ့ဂျေဇုတော်ချီးမွမ်းခြင်းဖြစ်တယ်ဒီနေ့ဘုရားသခင်ကကောင်းချီးမင်္ဂလာမြောက်များစွာပေးတယ်အိမ်ပေးတယ်ကားပေးတယ်အသက်ရှင်ခွင့်ပေးတယ်သားသမီးရတနာတွေပေးတယ်ဝိညာဉ်ရေးကောင်းချီးပေးတယ်ဖယားစီကနေလာတာဖြစ်တယ်ဟာလေလုယာဖယားစီကနေလာတာတည်လို့ရှိရင်ကျမတို့ဖယားကိုပြန်ပြေးဖို့မခဲရင်ဘူးတခါတခါကျမတို့ခက်ခဲတာပါလေဖယားစီကနေလာတာကောင်းကောင်းမသိတဲ့အခါမှာတွန်းတူတယ်ဟောအလူငွေထည့်ရင်လည်းအငယ်ဆုံးကိုထည့်တယ်ဖယားစီကနေလာတာကောင်းကောင်းသိရင်အကျေးဆုံးအရွက်နဲ့ပေးချင်မှာဖြစ်တယ်အာမင်တင်းရဲ့ချိန်လဲဖယားကိုပေးချင်မှာဖြစ်တယ်အဲ့ဒါကြောင့်ဒီနေ့မှကျမတို့ဖယားသခင်ထံမှာလာတဲ့ကောင်းချီးမင်္ဂလာတွေအရင်တော့ခက်ခဲခဲ့တယ်အခုဖယားသခင်ကောင်းချီးပေးလာတဲ့အခါမှာဖယားသခင်ကငေါ့မမိနဲ့တဲ့တင်းခက်ခဲတော့အတူပါရှိတကယ်တော့အခုအချိန်မှလည်းတင်းရဲ့ဂျေဇုတော်ချီးမွမ်းခြင်းဂျေဇုတော်အတန်ကစောင့်နေတယ်လို့ပြောတာဖြစ်တယ်အာမင်အာမင်အဲ့ဒါကြောင့်ဒီနေ့ကျွန်မအားပေးခြင်းနဲ့ကျွန်မတို့ဂျေဇုတော်ချီးမွမ်းပေးတာလည်းဖြစ်ပါတယ်ဒါပေမဲ့ဖယားသခင်ကနေ့ရက်စဉ်တိုင်းမှာကြည်တော်အတန်နဲ့ရှမာရိလူမျိုးကဖယားကိုသူ့ပျောက်ကင်းစေတဲ့ယေရှုကိုဂျေဇုတင်တယ်လို့တင်ရဲ့ကန္တအတိုင်းမှာတင်ပါဂျေဇုတော်မချင်းမွမ်းပဲနေတယ်လေစူတောင်းတော့ကတော့တအားစူတောင်းတယ်အိမ်တွေရတယ်ကားတွေရတဲ့အခါမှာအိုးကိစ္စမရှိဘူးအချိန်မရဘူးပိုက်ဆံမရှိသေးဘူးဆိုတာစင်ချင်းစင်လက်တင်ပေးရတလားဖယားသခင်ကတင်ရဲ့ဂျေဇုတော်ချင်းမွမ်းခြင်းကိုမျော်နေတဲ့ဖယားဖြစ်တယ်အာမင်အဲ့ဒါကြောင့်ကိုယ့်ရဲ့မိသားစုမှာဖခင်ရဲ့ကျေးဇူးတော်ရည်တွက်ကြရအောင်။ကျွန်မတို့အချုပ်အနေနဲ့ပြောမယ်။နံပါတ်ဒီနေ့မှာကျေးဇူးတော်ချီးမွမ်းတဲ့ပတ်သက်ပြီးမှာနံပါတ်၁ဖ
ဖယားသခင်လှူဆောင်ပြီးတော့အရာများခတ်သိမ့်အတွက်ဂျေဇုတော်ချီးမွမ်းရအောင်ကောင်းတာလည်းရှိမယ်မကောင်းတာလည်းရှိမယ်မကောင်းတယ်ဆိုတဲ့အခါမှာနေမကောင်းတာတော့ပြဿနာတော့အဲ့ဒါဧည့်သည်ပဲဖြစ်တယ်အရာခတ်တဲ့အတွက်ကျမတို့ဂျေဇုတော်ကျမတို့ကယ်တင်ခြင်းအတွက်များအတွက်ကျမတို့မိသားစုအတွက်ဒီအရာများအတွက်များများဆုတောင်းရအောင်အချင်းနေခတ်သိမ်းပါတယ်ရှင်ဘောလူကထောင်ထဲမှာဂျေဇုတော်ချီးမွမ်းနိုင်တယ်အာဗြဟံကသူ့သားကိုပူဇော်နိုင်တယ်ဘာကြောင့်လဲဖယားသခင်ပေးတာတည်လို့သူပြန်ပြီးရဲတယ်အဲ့ဒါကြောင့်ကျမတို့ဂျေဇုတော်ကောင်းချီးမင်္ဂလာအယဲ့မိကဖရားဖြစ်တယ်။နံပါတ်2အချက်အနေနဲ့ဂျေဇုတော်ချီးမွမ်းတဲ့အခါမှာတာရွိတ်တူပွားမယ်။ဟာလေလုယ။ဂျေဇုတော်ချီးမွမ်းခြင်းအဖြစ်အသက်တာမှာတာရွိတ်တူပွားမယ်။မတူတူပွားသေးဘူးထင်သလား။တင်လို့ချင်တဲ့အိမ်ပိုင်တွေဝိညာဉ်ရ level မတက်သေးသလား။အမှုတော်ဆောင်နေဆိုရင်ငါဖရားကမဖိတ်သိမ့်သေးသလားလို့စဉ်းစားတယ်ဆိုရင်တာရွိတ်ချီးမွမ်းပါ။တင်းဝင်ငွေတွေချီးမြောက်ပါ။ဖရားပေါ်မှာထားပါ။ဖရားကအဖက်ဖက်မှာတင့်ရဲ့ကန္တအတိုင်းမှာတူပွားစေမယ်။နံပါတ်3အနေနဲ့ဂျေဇုတော်ချီးမွမ်းခြင်းအပြင်ကျမတို့အားလုံးတယောက်မကျန်ဖခင်ရဲ့ဘုန်းတော်ထင်ရှားဖို့ရန်အတွက်ဖခင်ကအသုံးပြုနိုင်တယ်။အဲဒါကြောင့်ဖခင်ကိုဂျေဇုတော်ချီးမွမ်းရအောင်အစားတောက်စားရင်လည်းအိုးကိုယ့်ရဲ့မယုံကြည်သူတွေရှေ့မှာစစ်စရာပဲမပြောနဲ့ဂျေဇုတော်ချီးမွမ်းပါ။ဖခင်တခင်လူတွေကတွေ့လာတဲ့အခါမှာအိုးယုံကြည်သူဒီလိုပဲဆိုပြီးမှဂျေဇုတော်တို့ဖခင်ရဲ့ကောင်းချီးမင်္ဂလာချီးမွမ်းနိုင်မှာဖြစ်တယ်။နူနာဆယ်ယောက်ရှမာရိလူကဂျေဇုတော်ချီးမွမ်းတယ်ဂျေဇုတော်အတာနဲ့ချီးမွမ်းတဲ့အခါမှာဖယားသခင်ဂျေဇုတင်တယ်ကိုယောက်ကောပဲမှာလဲတင်ရရှမာရိလူလားကိုယောက်ထဲမှာပါသလားအတိအဆုံးပဲဖြစ်တယ်ဂျေဇုတော်ချီးမွမ်းခြင်းအပြင်ဘုန်းတော်ထင်ရှားဖို့အယောက်စီတိုင်းကောင်းဖယားကောင်းကြည့်ပြပါစေခဏလောက်ကျမတို့ဂျေဇုတော်ချီးမွမ်းတဲ့အနေနဲ့မတည့်ရတော့ဘူးခဏလောက်ဂျေဇုတော်ချီးမွမ်းရအောင်အတူတကွအတာလွတ်မြတ်ဂျေဇုတော်